VUADB သတင်းလောအစီအစဉ်ကိုဆက်လက်ထုတ်လွှင့်ပေးနေပါတယ်။အခုဆက်ပြီးတော့တပတ်အတွင်းအားကစားသတင်းတွေကိုကိုရနိုင်ကစူးစီးတင်ပြပေးပါအောင်မယ်ရှင်။မင်္ဂလာပါကျွန်တော်ရန်နိုင်ပါအပတ်စဉ်တင်ဆက်ပေးနေကြ VOA ရဲ့တပတ်တွင်းအားကစားသတင်းတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်2019 SEA Games ရှေ့တောင်အာရှအားကစားပြိုင်ပွဲဘောလုံးပွဲတွေကိုတနင်္လာနေ့ကစတင်လိုက်ပြီးတော့မြန်မာနဲ့မလေးရှားအသင်းတို့ပွဲဥဒ္ဒါမှာတည်ကြသွားပါတယ်ဒေါ်ပြေခုံပြေဖွဲ့ချုပ်ရဲ့တနင်္လာအကောင်းဆုံးအားကစားသမားစုချင်းမြင်ပွဲအခမ်းအနားကိုတော့ပြည်ထောင်နိုင်ငံမော်နာကိုမြို့မှာစနေနေ့ကကျင်းပခဲ့ပါတယ် WBC Heavyweight Champion လူပွဲကိုအမေရိကန်နိုင်ငံ Las Vegas မှာစနေနေ့ကထိုးသက်ခဲ့ပြီးတော့ခုနှစ်ချီနဲ့ပွဲသိမ်းသွားခဲ့ပါတယ်ဒီလိုတစ်ပတ်အတွင်းအားကစားသတင်းတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ဗျာအချိန်30မြောက်ရှီတောင်အာရှအားကစားပြိုင်ပွဲစီးကိန်းပြိုင်ပွဲရဲ့ဘောလုံးပွဲတွေကိုပြီးခဲ့တဲ့တနင်္လာနေ့နိုဝင်ဘာ25ရက်နေ့ကဖိလစ်ပိုင်နိုင်ငံမှာစတင်လိုက်ပါပြီ2019စီးကိန်းပြိုင်ပွဲမှာမြန်မာ U22 ဘောလုံးအသင်းဟာအုပ်စု A မှာအေရှန်ဖိလစ်ပိုင်မလေးရှားကမ္ဘောဒီးယားတီမောလက်စီတို့နဲ့အုပ်စုရဲ့ကြပြီးတော့အုပ်စု B မှာတော့ Thailand, Vietnam, Indonesia, Singapore, Brunei နဲ့ Laos အသင်းတို့ပေါင်းပါတယ်။တနင်္လာနေ့ကအဖွင့်ပွဲစဉ်မှာတော့မြန်မာအသင်းဟာမလေးရှားအသင်းနဲ့ကစားခဲ့ရပြီးတော့တကိုးစီတည်ကျသွားပါတယ်။မြန်မာပိုင်း12မိနစ်မှာမြန်မာအသင်းကတောင်းခံပေါ်ရတာကိုစူမိုကျော်ခေါင်းတိုက်သွင်းခဲ့လို့မြန်မာအသင်းရှေ့ကဦးဆောင်ခဲ့ပါတယ်။ဒါပေမဲ့24မိနစ်မှာတော့မြန်မာနောက်တန်းအမားကနေမလေးရှားအသင်းချီပါကိုပြန်သွင်းခဲ့လို့တကိုးစီတည်ဖြစ်ခဲ့ပါတယ်။နောက်ပိုင်းမှာတော့နှစ်သင်းလုံးနိုင်ကိုရဖို့ကြိုးပမ်းခဲ့ပေမဲ့လည်းနှစ်ဖက်လုံးကိုထမသွင်းနိုင်တာကြောင့်နောက်ဆုံးမှာတကိုးစီနဲ့ဆုံးသက်သွားခဲ့ပါတယ်မြန်မာအသင်းဟာဒီကနေ့မှာတော့အင်ရှင်ဖိလစ်ပိုင်အသင်းနဲ့ကစားခဲ့ရပြီးတော့29ရက်နေ့မှာတော့ဒီမော့လက်စ်ကြီးနဲ့ကစားမှာပါဒါမဲ့ဒီသမား2ရက်နေ့မှာတော့အုပ်စုနောက်ဆုံးဖွဲ့စဉ်ဖြစ်တဲ့ကမ္ဘောဒီးယားအသင်းနဲ့ကစားမှာဖြစ်ပါတယ်အုပ်စုတစ်ခုစီကပထမနဲ့ဒုတိယရတဲ့နှစ်သင်းချိုးဘူးလူပဲတက်မှာဖြစ်ပြီးတော့ချိုးဘူးလူပဲကိုတော့ဇန်မာ9ရက်နေ့မှာကစားကြမှာပါပြီးခဲ့တဲ့2019မလေးရှားနိုင်ငံမှာကျင်းပခဲ့တဲ့29ကြိမ်မြောက်စီးကိန်းပြိုင်ပွဲမှာတော့ထိုင်းသင်းကအရှူရိတ်ရခဲ့ပြီးတော့မြန်မာအသင်းဟာအချိုဘိုလူပွဲအထိတက်နိုင်ခဲ့ပါတယ်ဖိလစ်ပိုင်စီးကိန်းဖွင့်ပွဲအခမ်းအနားကိုတော့လာမယ့်နိုမာ30ရက်နေ့မှာကျင်းပသွားမှာဖြစ်ပြီးတော့အဲ့ဒီနိုမာ30ရက်နေ့ကနေဒသမ17ရက်နေ့အထိကျင်းပသွားမှာဖြစ်ပါတယ်အချိန်ထဲမှာပဲစီးကိန်းပြိုင်ပွဲအတွက်ပြင်ဆင်မှုတွေမှာအဆင်မပြေတာတွေအားနည်းချက်တွေနဲ့ပတ်သက်ပြီးတော့လည်းဖိလစ်ပိုင်နိုင်ငံဘက်ကတောင်းပန်လိုက်ပါတယ်ပြိုင်ပွဲနိုင်ငံတွေကအားသာသမားတွေဖိလစ်ပိုင်နိုင်ငံကိုရောက်လာချိန်မှာလေသိမ်းမှာနိုင်နဲ့ချီပြီးစောင်းဆိုင်ခဲ့ရတာတွေရှိသလိုတချို့အားသာသမားတွေကလည်းတဲခုမဲ့ဟိုတယ်တွေမှာပြီးပို့တာတွေတဲခုမဲ့နေရာနဲ့သူတို့လေ့ကျင့်ခွင့်နဲ့ဝေးတာတွေစတာကြောင့်ဖိလစ်ပိုင်စီးကိန်းပြိုင်ပွဲစီဇန်2တွေဟာအကြီးကျယ်ဝေဖန်ခံရပြီးတော့အခုလိုတောင်းပန်ခဲ့တာဖြစ်ပါတယ်ခင်ဗျာ Davis Cup Tennis ပြိုင်ပွဲတွေမှာတော့စပိန်အသင်းကနိုင်ရပြီးတော့ပိုဆွဲသွားပါတယ်နောက်ဆုံး final ကို Spain နိုင်ငံ Madrid မြို့မှာတနင်္ဂနွေနေ့ကကစားခဲ့ကြပြီးတော့ Spain က Canada ကို2ပွဲပြန့်နဲ့နိုင်ပြီးတော့ champion ဖြစ်သွားပါတယ်။ပထမပွဲမှာ Patricia Agut က Felix Auger ကို 6-6-3 နဲ့နိုင်ပါတယ်။ဒုတိယပွဲမှာတော့ကမ္ဘာအဆင့်တဲ့ Nadal က Denis Shapovalov ကို 6-4-6 နဲ့2ပွဲပြန့်နိုင်လိုက်တာကြောင့် Spain အသင်းက champion ဖြစ်သွားပါတယ်။သူတို့နိုင်ရတဲ့ပတ်သက်ပြီးတော့ Rafael Nadal ပြောတာကတော့ Yeah, have been an amazing week. Now a lot of things we went through ဒီတစ်ပတ်ကတော့အန်ဟောစရာကောင်းလောက်အောင်ပါပဲ။ Bautista Agut ရဲ့အဖြစ်ဆုံးသွားတယ်။ Granollers ကလည်းခါနာနေတော့သူကလမ်းတော်မလျှောက်နိုင်ဘူး။ Pablo ကလည်းတူးဦးချင်းမှတန်ရာရခဲ့တယ်။ဖြစ်တာတွေကတော့အဆုံပါပဲ။အဲ့လိုမျိုးချင်းတွေကြားကနိုင်လိုက်တာဆိုတော့အတိုင်းမသိဝမ်းမြောက်မိပါတယ်။တကယ့်ကိုမမေ့နိုင်စရာပါပဲ။ဒါဟာ Spain အတွက်တော့ Davis Cup ကို6ချိန်မြောက်ပိုဆွဲတာဖြစ်ပြီးတော့2017နောက်ပိုင်းမှာပထမဆုံးအကြိမ်ပြန်ပြီးတော့ပိုဆွဲရလဲဖြစ်ပါတယ်ဗျာ။လဝိပွဲတွေဘက်မှာတော့ WBC ကမ္ဘာလဝိကောင်စီရဲ့ Heavyweight Champion လူပွဲကို American နိုင်ငံ Las Vegas မြို့မှာစနေနေ့ကထိုးသက်ခဲ့ကြပါတယ် American ကလက်ရှိ Champion Deontay Wilder နဲ့ Cuba ကစိန်ခေါ်သူ Luis Ortiz တို့ထိုးသက်ခဲ့ကြတာပါဒီပွဲမှာပွဲစကတည်းက Luis Ortiz က Wilder ကိုအပေါ်စီးကနေထိုးသက်သွားခဲ့ပြီးတော့6ချီအထိအသာစီးရယူနိုင်ခဲ့ပါတယ်ဒါပေမဲ့9ချီရောက်မှာတော့ Ortiz ဟာ Wilder ရဲ့ညာလက်သီးမိပြီးတော့အလဲထိုးခံခဲ့ရတဲ့အတွက်နောက်ဆုံးမှာ Wilder က9ချီနဲ့အလဲထိုးပြီး WBC Champion ဆုကိုကာကွယ်သွားခဲ့ပါတယ် Wilder ဟာစုစုပေါင်း43ပွဲထိုးသက်ခဲ့တာမှာ42ပွဲနိုင်ပြီးတော့အဲ့ဒီ42ပွဲထဲက42ပွဲကအလဲထိုးခဲ့တာဖြစ်ပါတယ်Wilder ကတော့လဝိတ်သမိုင်းတစ်လျှောက်မှာသူဟာလက်သီးအပြင်းဆုံးအပြင်းထန်ဆုံးထိုးသက်နိုင်တဲ့ကစားသမားဖြစ်တဲ့ဆိုပြီးတော့သူ့ကိုယ်သူကြွေးကြော်လိုက်ပါတယ်ခင်ဗျာ2019ခုနှစ်အတွက်ကမ္ဘာအကောင်းဆုံးပြေးခုံပြေးအကစားသမားစုတွေကိုတော့ Eliot Kipchoge နဲ့ Dalila Muhammad တို့ကရသွားပါတယ်ကမ္ဘာပြေးခုံပြေးအဖွဲ့ချုပ်ရဲ့တနင်္လာစုချီးမြှင့်ပွဲအခမ်းအနားကိုပြီးခဲ့တဲ့နိုဝင်ဘာ23ရက်နေ့ကပြည်ထောင်နိုင်ငံမော်နာကိုမြို့မှာကျင်းပခဲ့တာပါ The World
Athletics Male Athlete of the Year. ဒီဘက်မှာတော့ကင်ညာနိုင်ငံကမာရသွန်ပြည်သမား Eliud Kipchoge ရသွားပါတယ်။သူဟာပြီးခဲ့တဲ့အောက်တိုဘာလကဩစတြေးလျနိုင်ငံဗီယက်နမ်မြို့မှာပြုလုပ်တဲ့မာရသွန်ကိုတနာရီ59မိနစ်40စက္ကန့်ပြေးနိုင်ခဲ့တာကြောင့်မာရသွန်ကိုနှစ်နာရီအောက်မှာပထမဆုံးပြေးနိုင်တဲ့သူဖြစ်နေစံချိန်တင်ခဲ့ပါတယ်။ဒါပေမဲ့ဒီမာရသွန်ဟာပုံမှန်မာရသွန်ပြိုင်ပွဲတွေလိုမဟုတ်ပဲစံချိန်အတွက် pacemaker ကိုသုံးခဲ့တာကြောင့်ဒီစံချိန်ကိုတော့ကမ္ဘာပြေးခုံမြစ်အဖွဲ့ချုပ်ကတရားဝင်စံချိန်ဖြစ်နေတော့အတိအမှန်မပြုခဲ့ပါဘူး။ World Athletics Female Athlete of the Year is Delilah Muhammad.မြန်မာဘက်မှာတော့အမေရိကန်ကမီတာ400တန်းကျော်ပြီးချန်ပီယံဒလိုင်လာမိုဟာမက်ကတနစ်တာအကောင်းဆုံးဆုကိုရရှိခဲ့ပါတယ်။သူဟာကာတာနိုင်ငံဒိုဟာမြို့မှာပြီးခဲ့တဲ့အောက်တိုဘာလကချင်းပါခဲ့တဲ့ကမ္ဘာပြေးခုံပြပြိုင်ပွဲမှာသူကိုယ်တိုင်တင်ထားတဲ့စံချိန်ကိုချိုးပြီးတော့နောက်ထပ်စံချိန်တစ်တခုကိုတင်ခဲ့တာပါ။No, I couldn't have. It's been an amazing year. I'm so thankful to be here. ဒီနေ့ကတော့အော်ဇီယာကောင်းပြီးတော့ထူးခြားတဲ့နေ့ဖြစ်ပါတယ်။အခုလိုစုချင်းမြင်ခံရတဲ့အတွက်လည်းကျေးဇူးတင်ပါတယ်။ကျမရဲ့နီးပြားတွေ၊နောက်ကျမကိုအားပေးတဲ့သူတွေ၊ကျမရဲ့မိသားစုတွေကိုလည်းကျေးဇူးတင်ပါတယ်။ဒီနေ့ကတော်တော်လေးကိုခက်ခဲတဲ့နေ့ဖြစ်သလိုအကောင်းဆုံးကိုလည်းလုပ်နိုင်ခဲ့ပါတယ်။ဒလိုင်လာကတော့လာမယ့်2020တိုကျိုအိုလံပစ်ပြိုင်ပွဲမီတာ400တန်းကျော်ပြေးပွဲမှာချန်ပီယံဘွဲ့ကိုကာကွယ်နိုင်ဖို့ပြင်ဆင်နေတယ်ဆိုတာပြောကြားနေတယ်ပဲ။ဒီဘက်ရဲ့အားကစားကဏ္ဍကိုဒီမှာပဲအဆုံးသတ်လိုက်ပါရစေ။